အားလုံးပဲမင်္ဂလာပါရှင်ရွှန်ပေါ့ဒ်ကတ်ကပါရွှန်ကဒီနေ့မှာတော့မြကြီးရဲ့အလွမ်းစားဆိုတဲ့စာအုပ်လေးကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်လွမ်းလို့ရေးတဲ့စာ15တခြင်းဆိုရတာကြိုက်လားတခြင်းတစ်ပုတ်ကိုနှစ်နှစ်ကာကာခံစားဘူးသလားယောက်ျားတွေတခြင်းတညင်းကြီးနဲ့လမ်းလျှောက်ကြတဲ့ခေတ်ကြီးကိုကျမလွမ်းနေလို့ပါပြောပြရအောင်မယ်ကျမအိမ်မှာယူဇနာပင်လေးတစ်ပင်ရှိခဲ့မှုတယ်ကျမကငငယ်ကလေးကအဆော့မတန်တဲ့ကလေးမို့ခုံပေါက်ကစားခြင်းမျိုးတွေတိတ်မလုပ်ခဲ့ဘူးဆိုတော့ကျမငယ်ဘဝကဘာလဲဆိုတစ်ပင်ပေါ်မှာထိုင်နေခဲ့တာလို့ပဲဖြေရမှာတစ်ပင်ပေါ်မှာထိုင်ပြီးလမ်းကိုငေးရတာမျိုးဟာကျမအနှစ်သက်ဆုံးကစားနည်းပဲအဲ့ဒီယူဇနာပင်လေးဟာကျမရဲ့ခံတက်ပဲကျမငငယ်ကအဲ့ဒီယူဇနာပင်လေးပေါ်ထိုင်နေရင်းနဲ့လမ်းမောဖြတ်သွားဖြတ်လာမှန်သမျှအကုန်ငေးတယ်မြင်ရသမျှမြင်ကွင်းတွေကအကြိုက်ဆုံးကိုပြောရရင်တခြင်းဆိုတဲ့ယောက်ျားတွေပဲအဲ့ဒီကာလဟာယောက်ျားတွေတခြင်းတွေညင်းလန်းလျှောက်စပိန်ဖြီးကြတဲ့ကာလပေါ့မိမတွေတခြင်းဆိုရဲဆိုတာမျိုးကအိမ်ထဲမှာပဲရှိတာလေကျမသိသဘောကျမိတာပဲတချို့တွေကအဆိုတော်တွေဆိုသလိုအဝင်ထွက်မှန်မှန်နဲ့သိနားထောင်လို့ကောင်းတယ်တချို့များကနားထောင်ရအင်မတန်ဆိုးဝါးတယ်ဒါပေမဲ့သူတို့အားလုံးဟာစိတ်လိုလည်းရတခြင်းဆိုနေကြတဲ့သူတွေအဖေလည်းတခြင်းဆိုတယ်သူ့အပေါင်းအသင်းတွေနဲ့ဆုံရင်အိမ်ရှိမြေခွက်လေးမှာတဝိုင်းဝိုင်းပြီးတခြင်းတွေဆိုကြတာပဲခစ်ကြီးကဒီလောက်မဆူသေးဘူးလေရက်ွက်ထဲကအကိုကြီးတွေလမ်းထိပ်ကအုတ်ခုံတွေမှာတခြင်းဆိုကြတဲ့အချိန်ပေါ့ညွေညတွေဆိုအဲ့ဒီတခြင်းဆိုတဲ့တွေဟာအိမ်မြချင်းတမျိုးပဲယောက်ျားတွေလမ်းမောတခြင်းဆိုကြတဲ့ခေဟာကျမရဲ့မှတ်ညံတွေကအဝါရောင်အကန့်လေးတစ်ခုပဲနှွေးထွေးပြီးလင်းနေတာမျိုးလေတခြင်းလေးဆိုရင်လမ်းလျှောက်ကြတာမျိုးနဲ့စပိန်နှင်းသွားတာမျိုးကိုဘသူမှအထူးဆန်းလို့ကြည့်မနေကြဘူးဒါဟာရှိအိတ်တဲအိတ်လေးတွေအိမ်မှာချိတ်ကြတဲ့ခစ်ကြီးကယောက်ျားတွေရဲ့ရှင်သန်မှုပဲစိတ်ညစ်လဲတခြင်းဆိုတယ်ပျော်လဲတခြင်းဆိုတယ်ကိုရေဒီယိုလေးကိုလွှင့်ကြတဲ့ခစ်ပေါ့အဖေဆိုမူးလာရင်တခြင်းလေးညင်းနေတော့တာပဲသူစိတ်ညစ်နေတာလားပျော်နေတာလားမခက်မှန်တက်ခဲ့ပေမဲ့တခြင်းတန်ကြားတိုင်းအဖေပြောနေတယ်ပဲမှတ်ခဲ့တယ်။မျက်လုံးနဲ့မြင်ပြီးနှလုံးသားနဲ့ကြားခဲ့ရတဲ့သချင်းတွေတွေပေါ့။အခုတော့တိတ်မများတဲ့အချိန်ကာလလေးအတွင်းမှာပဲအများကြီးပြောင်းသွားပြီ။ကျမလည်းတစ်ပင်မော်ကနေလမ်းကိုငေးလို့မရတော့ဘူး။ဂျာကတ်စမတ်ဖုန်းတစ်ခုကနေကဘာဝငေးနေရပြီ။ယောက်ျားတွေပျော်လားမပျော်လားကျမမျက်လုံးနဲ့မမြင်ရတော့ဘူးအလွှာတွေကခန့်ကုန်ပြီလမ်းမော်ရောက်တိုင်းငငယ်ကမျက်လုံးမျိုးနဲ့ရှာကြည့်ပေးတယ်တခြင်းတွေတယောက်တလီများတွေ့မလားပေါ့လေအခုခေတ်အမျိုးသားတွေကတခြင်းမဆိုတဲ့ကြတော့ဘူးထင်တယ်ဒါမှမဟုတ်အသံတွေအရန်ဆူလာလို့ကျမမကြားတော့တာထင်တယ်တခြင်းဆိုကြပါသေးတယ်အလုံးပိတ်အခန်းတွေတခြင်းတွေအော်ဟစ်ဆိုနေကြတာပျော်စရာကောင်းနေတာပဲလို့ပြောမလို့လားအဲ့ဒါမတူဘူးကျမပြောတဲ့တခြင်းဆိုတယ်ဆိုတာကသူတို့ကိုယ်တိုင်နဲ့သူတစ်ဖက်သားအပေါ်ကိုအနေရမကြရအောင်ကာကွယ်ထားကြတဲ့တခြင်းဆိုတဲ့မျိုးကိုပြောတာ